ယခုတင်ကြားရေးဗီဒီယိုတွင်တီဗီယောကဘိုအားဂျင်းအက်စ်ပက်စက်ဖြင့်စက်တက်စစ်ဆေးပုံအစီအစဉ်ကိုတင်ကြားပြတတ်ပြီးသားမှာဖြစ်ပါတယ်။ထမအောင်စွာဂျင်းအက်စ်ပက်တက်စတင်ပြုလုပ်ဖို့အတွက်လိုအပ်တဲ့ပစ္စည်းကိရိယာများကိုဖော်ပြပေးမှာဖြစ်ပါတယ်။ ယခုတင်ကြားရေးဗီဒီယိုမှာတော့တလိပ်နမူနာကိုအသုံးပြုပြီးဂျင်းအက်စ်ပက်တက်စတင်ပြုလုပ်ပုံကိုဖော်ပြပေးသားမှာဖြစ်ပါတယ်။တလိပ်ပမာဏနေနဲ့ကတော့အနည်းဆုံး1မီဂါနီအများဆုံး4မီအထိလိုအပ်မှာဖြစ်ပါတယ်။တလိပ်နမူနာများကိုတူတူ ADD 30ရက်ခန့်သိသနိုင်ပြီးအခန်းပူချိန်တွင်3ရက်ခန့်သိသနိုင်မှာဖြစ်ပါတယ်။ပြုလုပ်ပုံမှာထမအောင်စွာဇက်ဘယ်ပရီရှင်းပြုလုပ်မိနေရာတွင်အဘ်ဇော့ဘန့်ပေးပါခင်းပြီး ရင်းပြပါပေါ်သို့1%ဆူဒီယံဟိုက်ပိုကလိုရိုက်ဆလူရှင်းအားဖျံပေးရပါမည်။ပြီးရဲနောက်တလိပ်ခွက်ထဲမှတလိပ်နမူနာများအားဖဲခွန်ကျူရဲသို့ထည့်ပါ။ထို့နောက်တလိပ်နမူနာ၏20%ခန့်ရှိသောစံပယ်ရေးကြံအားဖဲခွန်ကျူရဲသို့ထည့်ပါ။ပြီးနောက်ဖဲခွန်ကျူအားလက်ပြအချိန်20ခန့်လှုပ်၍သောလကောက် သို့မဟုတ်ဝေါ်တာစမစ်ဇာဘောတွင်10စက္ကန့်ခန့်ထားပြီးသောလကောက်ရှိတ်လုပ်ပေးရပါမည်။ပြီးရဲနောက်အခန်းပူချိန်မှာ10မိနစ်ခန့်အင်ကျူဗေးလုပ်ပေးရပါမည်။10မိနစ်ပြီးသွားပါကနောက်ထပ်လက်ဖြင့်အချိန်20ခန့်သို့မဟုတ်ဝေါ်တာစမစ်ဇာဖြင့်10စက္ကန့်ခန့်ထပ်မံရှိတ်လုပ်ပေးရပါမည်။ပြီးရဲနောက်အခန်းပူချိန်မှာ9မိနစ်ခန့်ထပ်မံထားရှိပေးရပါမည်။ အချိန်ပြည့်သွားပါကစံပယ်နှစ်ရွေးချက်အရောများအားလုံးပြောဝင်သွားခြင်းရှိမရှိကိုသေချာစွာစစ်ဆေးရပါမယ်။တလိပ်ခဲများတလိပ်မုံမွားများကျန်ရှိနေသေးပါကလက်ဖြင့်အချိန်20ခန့်သို့မဟုတ်ဝေါ်တာစမစ်ဇာဖြင့်10စက္ကန့်ခန့်ထပ်မံလှုပ်ပေးပြီးနောက်ထပ်9မိနစ်ခန့်ထပ်မံထားရှိနိုင်ပါသည်။ရရှိလာသော liquefied စံပယ်အားဂျင်းအက်စ်ပက်တက်စ်ကစ်ဘူးအတွင်းနှင့်ပါရှိသည့်စတာလိုင်းထရန့်စပါပီဘက်ကိုအသုံးပြု၍တူးငယ်အမှတ်သားကျော်လွန်သည့်အထိဆုပ်ယူရမှာဖြစ်ပါသည်။၎င်းနောက် expert cartridge အဖုံးကိုဖွင့်ပြီးဆုပ်ယူထားသောliquefied စံပယ်ကိုအမြုပ်မထအောင်ဂရုတစိုက်ထည့်ရပါမယ်။ပြီးရင် cartridge အဖုံးကိုသေချာပိတ်ပြီးဂျင်းအက်စ်ပက်ဆက်ထဲသို့နာယူဝတ်အတွင်ထည့်ရမှာဖြစ်ပါသည်။ ထပ်မံလိုအပ်လာပါကနောက်တစ်ချိန်ပြန်လည်စစ်ဆေးနိုင်ရန်အတွက်ကျန်ရှိနေသော liquefied စံပယ်ကို228°C အတွင် 12နာရီကြာသည့်အထိသိမ်းဆည်းထားရှိနိုင်ပါသည်။၎င်းနောက်ရရှိလာသောဂျင်း expert cartridge အား70ရန်ပထမဦးစွာ main power ကိုဖွင့်ပါ UPS ခလုတ်ကိုဖွင့်ပါပြီးရင်ဂျင်း expert ဆက်ခလုတ်ကိုဖွင့်ပါ ဂျင်း express အရှိအောက်ဘက်ရှိ LED မီအပြားလေးမှသာလျှင်ကွန်ပျူတာကိုဖွင့်ရပါမယ်။ကွန်ပျူတာတွင် ဂျင်း express software ဖွင့်လာပါက user name နဲ့ password တို့ကိုရိုက်ထည့်ပါ။database management နှင့်ပတ်သက်သော pop-up window များပေါ်လာခဲ့ပါက no ကိုရွေးချယ်ပါ။ပြီးနောက် check status screen ကြည့်ပါက module availability ကိုတွေ့မြင်နိုင်မှာဖြစ်ပါတယ်။ ၎င်းနောက် creators ကိုရွေးချယ်ပါ scan cartridge barcode window ပေါ်လာပါက test run me cartridge အား barcode scanner ဖြင့် scan ဖတ်ရပါမယ်။အကယ်၍အကြောင်းတစ်စုံတစ်ရာကြောင့် barcode scan ဖတ်ရမရပါက cartridge အပေါ်တွင်ပါရှိသောကုန်နံပါတ်များကို manual ရိုက်ထည့်နိုင်ပါသည်။ ထို့သို့ပြုလုပ်ရန် scan cartridge barcode window ပေါ်လာတဲ့အခါ manual entry ကိုရွေးပေးရပါမယ်။ ပြီးတဲ့နောက် cartridge ဤဓာတ်ကုန်မျက်နှာပြင်ပယ်ပန်းရှိနံပါတ်များအားလုံးကို space မချပဲရိုက်ထည့်ရပါမယ်။ပြီးတဲ့နောက် creators window ပေါ်လာတဲ့အခါမှာတော့ patient id sample id နှင့် note fee တို့ကိုသတ်မှတ်ထားသော format အတိုင်းရိုက်ထည့်ရပါမယ်။သတိပြုရန်မှာ select module အကွက်တွင်စက်မှအလိုလျောက်ရွေးချယ်ပေးထားသော module number ထဲသို့သာ cartridge ထည့်ရမှာဖြစ်ပါတယ်။ယင်း module number အားမိမိသဘောအတိုင်းပြောင်းလဲခြင်းမပြုလုပ်သင့်ပါ။၎င်းနောက် status ကိုနှိပ်လိုက်ပါက gene expressor ၏ cartridge ထည့်ရမည့် module တွင်မီးစိမ်းလေးမိတ်တုပ်လင်းလာပါလိမ့်မယ်။ယင်း module တကားအားဖွင့်၍ cartridge အားထည့်ပါ။
Bina moju dagago, teacher zwa phibi bian pait ba. Synthesis se mu sa ma a song a ti, jin a special ma a lo lya sa le lo sa twa ma phit pi, a chain na na yi a twin ma bin sit se mu a phie ya shi ma phit ba le. Yakun na so a ni phin, jin a special ma a phie twa la de a kha, reset thau bon go sa le phaw pya pi lo ba le. Tama u zwa view reset go click nei ba. Report ကို နှိပ် ပါ Mimi print ထုတ် လို့ တော့ Luna အမှတ်စဉ် ကို ရွေး ချယ် ပါ Preview PDF ကို နှိပ် လိုက် ပါ က အပြည့် စာပြတ် ပုံစံ ထွက် ပေါ် လာ ပါ လိမ့် မယ် အကယ် ၍ print ထုတ် လို့ ပါ က printer ပုံ ခလုတ် ကို နှိပ် ပါ ဤနည်း ဖြင့် တလိပ် နမူနာ အား JSpecet ဖြင့် Expert MDV Riff Test ပြုလုပ် နိုင် ပါ တယ်